สันนี่นอนเลยนะสันนี่สันนี่กูนอนมาสักกูตีกูท้องหนูลาบีสันนี่อ่ะอมูเรียลงเลยจีวิกาเลยโยบีตัวบีสันนี่กูจะทักจ้าวว้าวดูจังมันมาคุยรู้นู้นสันนี่เนาะ ท้องนู่นแหละมันไม่ตอบหรอสันนี่จิมาลูเตียงเนี่ยเล็ดทัดต่อมสันนี่พามาเลยจ้าไม่กูเทนจิมาทับเจ้าหรอจิมาลูเตียงเนี่ยเล็ดทัดต่อมสันนี่กูมาจ้าหรอมึงกูกับกูไม่ยุ่งนะสันนี่ เมียกูจะดูเลยกูนั่นแหละทำมันเมียกูจะนิบิบพี่อ่ะมาถ้าเรียกพี่ก็ว่าพี่เรียนเรื่องนั้นมันจะทำอะไรกูก็ไม่รู้ว่าเนี่ยกูจะทำสักกูยังไม่รู้เลยชิบุชิโนะมันเกิดที่ไหนกันมาล่ะแกท้าว่าเลยพ่อเปลี่ยนนารูแต่สามแม่นารูแต่ในลมชีวะใจเด็กสักกูช่วยลูกยังไงเอ้ยอารมณ์จะมาเองจะเก็บไว้ในเล็บจะไหน ตัวจะมาบอกว่าซาซาใช่ไหมพี่พี่ส่งเอาพี่ส่วนไปไหนเนี่ยตัวเองไอ้ตัวสาวกูเมียนูมาเดี๋ยวพี่เต็งที่เข้าเลยแต่ยังเราเรียนเลยสุดดูดีจีบอะไรทีแต่ไม่ดีกว่าชอบมาเป็นเดียแต่เงินกูปีเลยที่เชียงใหม่เป็นเมื่อวันที่อาลุงปังเหมือนตัวจ้าอีกคนเนี่ยเนี่ยคนไหนเราจะได้ พี่แต่จู่ๆเจอเรื่องแบบนี้มันเสียมิสอะไรที่ว่าเรียนเรียนบ้างตู้บุ๋มยังจีบได้ด้วยอ่ะอ๋อหนูอ๋อหนูมาแต่ท่าแล้วคุยดีไปจีบทุกคนนะจู่ๆตู้ว่าไม่จ้าหรอกเนี่ยเจ้าเว้ยมาแต่ยังยังนะไปทั่วไปบ้านเรามานานแล้วไม่ได้ทำมาตัวพ่อเจ้าเลยจีโน่กูจีโน่เนี่ยไงก็ไม่มองคนท้องอย่างวุ้ยเลยที่เป็นเว้ยกูหลุดเลยจ้าฮะเป็นเว้ยกูสาดเป็นผิวด้วยหมู่บ้านเลย เปลี่ยนเวกูปีดีที่เช่นเปลี่ยนมือด้วยกูรู้เลยจ้าบ้าเลยเก๋คุณยังนัวอยู่คุณยังนั่งมาดูอะไรเนี่ยดูอะไรด้านเนี่ยมาที่อาสกาดูรอจ้ารอละคุณยังสวยคุณยังปีนยาดูอะกูรู้คุณยังมาที่เนี่ยยอมอุบิเลยจ้าบ้า right man in the right place บอกกูไม่พูดละถ้าเจ้าเลยคุณยังกลุ่มนี้มาเชียร์วันจันทร์หรือจันทร์สิบหรือเสาร์นี้จ้าเรา จันทร์เราเลยขมันเนี่ยลูกเป็นกุญแจเลยด้วยจันทร์เราอาลูกันกองจ้าเราเนี่ยกันกองเนี่ยสุดละกันสูงมั่งเสียสิเลสิที่เคยยินเสียงจริงด้วยจ้าเลยสุดละป่ะจันทร์เราเป็นแบบเดียว
ကြိုက်ဆုံးလက်နက်တစ်ခုရှိတယ်ဗျ။အဲ့ဒါကဘာလဲဆိုတော့ကျွန်တော်စိတ်ပြက်လက်လျှော့တာပဲ။အဲ့ဒီလက်နက်သူ့လက်ထက်ရောက်လို့မဖြစ်ဘူး။သူ့ရဲ့ boss ကတော့အများကြီးတက်ကြွနေတာပါကြီး။သူ့ရဲ့အပိဓာန်ထဲမှာစိတ်ပြက်တဲ့လက်လျှော့တဲ့စကားလုံးမရှိဘူး။သူ့မှာနောင်တရစရာမရှိဘူး။နောက်ဆန်တင်းစရာလည်းမရှိဘူး။တမီးဟိုတယ်ရဲ့ promotion အထင်းမှန်ပြင်ကန်ဆယ်မဲတဲ့လက်ဆောင်ပေးခြင်းဖြစ်ပါလေရှင်။ကန်ဆယ်မဲမှာအခမဲ့တရက်တစ်ခုခွင့်ရနေတပတ်တစ်ခုခွင့်အထည်ထည့်ပေးထားပါလေရှင်။ကန်ဆယ်မဲပေါင်းတဲ့လူဟာအခမဲ့တစ်ခုနိုင်ပါလေရှင်။ Okay, လိုက်ကြ။ကြုံလေးပလာပဲဗျ။ဟာဒီမဲလေးကလေးကကျွန်တော်တေယောနေတယ်လို့ပဲဗျာ။ဘယ်လိုပလာပဲလား။အခမဲ့တပတ်တဲကူကွင်မဲလေးဗျာ။ဒါပေမဲ့ဒီမဲလေးကလေးကကျွန်တော်လှောင်နေတယ်လို့ပဲ။ UN+1 နဲ့ကျွန်တော်နဲ့နောက်တယောက်တဲကူကွင်ရှိနေတယ်လေ။လူပြိုကြီးတကူကြီးက plus 1နဲ့မဲပေါက်တယ်ဆိုတော့ဘိုးဘော့ကဖူးစာကန်ကတော့နန်လန်ထလာပြီလေတူရဲ့။ကျွန်တော်တက်ထားတဲ့ management and leadership ထဲမှာဟုတ်တော့တဲ့ကိစ္စတွေပဲပါတယ်ကြ။ရင်မထက်ရဲ့ကိစ္စတွေမပါဘူး။ဟာလူပြူကြီးကလှုပ်ချလိုက်ပြန်ပြီကြ။ဒါမှရင်မထက်ရဲ့ကိစ္စတွေတွေတင်တန်းလည်းမရှိဘူး။ဒီပလိုမာလည်းမပေးဘူးကြ။တင်းတူပြီးတော့ကန်ဒရှင်ဦးမြင့်လောင်အောင်နေနဲ့သူတို့ဟိုတယ်ရဲ့ promotion ဘွဲကိုအတိမတ်ပြုချိမြှင့်ပေးစေချင်ပါလားရှင်။လောက်တဲ့ခုဘို့ကိုလည်းမေတ္တာရက်ခံပါရှင်။ဟုတ်ပါတယ်။ကျွန်တော်လက်ခံပါတယ်။ဟာဒါဖြစ်တယ်ဗျ။ဒါပေမဲ့ကျွန်တော်ကြောက်ရတာမရှိဘူးကြ။အဲ့တော့ကျွန်တော်နဲ့အတူတူကျောတကယ်နေအားလုံးမှာကျွန်တော်နဲ့အတူတဲမှာဖြစ်ပါတယ်နော်အဲ့တော့လိုအပ်တဲ့အခန်းစည်းတို့ကိုကျွန်တော်တောင်းပန်ယူရဲဟုတ်ပြီလားဟုတ်ပါဘူးဟုတ်ပြီယားအဲ့တော့ကျွန်တော်တော့ကျွန်တော်တော့ရောက်ကြမိုင်အင်မပြတ်ကြီးနော်အားပေးလက်ပေးလက်ပေးလက်ပေးဆရာဟိုတကယ်လို့ဆရာအခန်းထပ်လို့ရနေဆိုလို့ရှိရင်ကျွန်တော်တို့ဝန်ထမ်းတွေကလဲပေါက်ထားတဲ့အခန်းကိုပြန်ရောက်ပြရစီဟိုဈေးတက်တာနဲ့ပေါ့ဆရာคนนั้นเนี่ยแหละเมเนจเมนต์ขึ้นชื่อเลยครับก้าวเลยครับตึกก้าวในแมเนจเมนต์มั้ยทีนี้วันนั้นเนี่ยก็กูอยากได้ขาซ้ายวงโหเปลี่ยนย้อมเลยสู้โหดีแล้วครับเราวันนั้นเนี่ยซื้อเยอะไปอะคูอเล่นๆเนี่ยในญาเนี่ยเราอำนาญเกณฑ์เนี่ยในญาอัปปะมากวาช้าไปเลยครับโหดีโหลขึ้นยืนมูลนี่โหย้อมไปแล้วมาเราพวกเราตะชาหลัวเฉ็ดโหผิดซี้อ่ะครับครับบ้ามาพัฒนาไม่ชูสู้เนาะกูกูนี่ไหนมาเลยပြောကွာလေတခါနဲ့လည်းမလောက်ဘူးလေနောက်တစ်ခါထပ်ယူရမယ်ဆိုတော့ဆူတာပြားဆက်သူလူရတာကိုလက်ရှင်းပြလိုက်ပါပြီးတော့သူတို့ကမရှိလို့ရောင်းရတယ်ဆိုတော့တန်တန်ရှင်းပြလိုက်နော်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာကဲအားလုံးကတော့ခွင့်ပြုကြအောင်ကန်ဆာမဲ့စီစဉ်ရမယ်တဲ့မှာဆိုတော့ဒီမှာဒီလိုအချိန်ကိုပြန်ဆုံးမယ်လေဟုတ်ကဲ့နောက်ကျတဲ့လူပြတ်ခွက်တဲ့လူကဒင်နာကျူးကြီးနော်ခွက်ပြတာဟုတ်ရဲ့ဟုတ်ပါဘူးဈေးမနေမဲနဲ့အပြေးဝချင်းမဲနဲ့အတွက်ကျေးဇူးတင်ကြောင်းလာပြောတာပါကျမတကယ်ကိုကျေးဇူးတင်ပါရပါတယ်ဒီအတွက်ကတမ်းကြည့်ပါဦးမြင့်နူအောင်တို့အနေနဲ့ကတော့အမှတ်မထင်သေးပါပဲဒါပေမဲ့ကျမတို့ဘဝအနေနဲ့ကတော့အရန်ကိုကြီးကျယ်သွားပါတယ်ကျမတို့အစာပေါင်းများစွာကြည်လူချက်နေနိုင်ပါစေလို့ဆုတောင်းလိုက်ပါတယ်အော်ခဏခဏအိုးမဲထန်ကကြလို့ရှိရင်ကတို့ဒနာတစ်ခွဲလုပ်ဖို့ရှိတယ်အဲ့ဒါကမင်းမဲပောက်ထားတဲ့ဒီလိုတမမကိုလို့လုံးမှာမင်းတို့ဆန္ဒရဒီလိုမှလို့မင်းရောင်းလိုက်ပြီမယ်လေမင်းရဲ့ကံကြမ္မာကိုကိုတို့အသိမှတ်ပြုရမယ်မင်းရဲ့လက်ကိုကိုတို့လေးစားတဲ့အနေနဲ့မင်းကိုဖိတ်ပါတယ်ဒီဘုရားမင်းနဲ့ဆိုင်နေမင်းလေးတက်ရောက်ပြီးတော့ပြောရှင်နိုင်ခွင့်ရှိရမယ်လေဒါကြောင့်မို့မဲပြန်ညကြလို့ရှိရင်အဲ့ဒီနာဘွဲလေးကိုတက်ပြောင်တက်ပါလို့ကိုဖိတ်ပါတယ်နော်ဟုတ်အဲ့လိုမျောလဲတဲ့အတိုင်းဖြစ်လာမှာစိုးလို့လည်းကျုပ်ကကြိုတင်ကာကွယ်ခဲ့တာ။ကံကြမ္မာကိုပဲမပါဘူး။တော်ကြော။ကျော့စကားရဲ့ဆန်နဲ့တဖြည်းဖြည်းမြောင်းနေပို့တယ်လို့ဖြစ်နေပြီ။ဆန်နေဆန်ရဲ့အဲ့ဟိုတော့ရေရွက်ချက်လုံးဝမရှိဘူး။
เพื่อผมเนี่ยมาเสียงกันเปียบหมดด้วยสันนิคุ้นเต็มไปด้วยสันนิอยู่ในใจก็จะต้องเห็นดูด้านหลังซาจันนะตัดตัดไปสิเจ้าตัวนี้สุราเดี๋ยวนั่นเดี๋ยวเช่นนี้ว่ายงจีนี่ว่าเวลูรับอ่ะไอ้สิ่งนี้บ้ามันรู้ว่าเดี๋ยวนั่นเดี๋ยวตบหัวตูดทับไปมั้งยงจีมูรีชูพาร์เรกิสายมีอะไรบ้าจ้อย สาเจ้าสาวน่ะอุตบอดูแลมาดูมันน่ะอุตบอดูแลพี่เต็งรู้จักไหมจอยเชื่อไหมที่มันมาถ่ายไปจอยเชื่อไหมที่ไอ้ยงจีมูรีอยู่ดิบ้านนี้มันยิ่งมาถ่ายลูกประตูมันพี่ลูกมีอะไรบ้างจอยสวยกว่ากูยังสวยนุ่มนุ่มกว่ากูคุยมาสันนิวกูสวยน่ารักดีบ้านเราไม่เป็นสันนิว กูจะเอากูชาร์ลูนะสันนิวดูไปสันนิวกูสันนิวโอ้ไม่รู้ท่าจีน่ะ ใช่ไหมยาบาลทีนี้เราทุกจะจะสเปนนี่เต้นนี่วะนะเข้าไปงั้นเนี่ยอุ้มเงินเราในสนามเดียวเราอุ้มเงินเราการเนี่ยสันนิสเปนนี่ยังในบ้านถ้าจะอุ้มเงินเราใจไม่ถึงสันนิเดียวทำอะไรได้บ้าง เดี๋ยวเดี๋ยวจูซานี่บ้าละยูจูนั่นสิเอพนันนี่เดี๋ยวมาเราก็ไม่ได้เงินหมดหรอกแต่ช้าเนี่ยนี่มาเราแบบพนันบ้าเว้ยจะมาอุ้มเงินเราเดี๋ยวนี้เนี่ยพูดได้คำมาซีเรียกันแบบพนันกูจะมาตัดที่ทำบ้าเลยโอ้ยกันแบบพนันกันเลยแสดงนี่มาเอาเงินกูไว้ด้วยยังพนันยังไม่เข้าไปเนี่ยตั้งแต่กูมาอยู่บ้านเลยไม่ว่ากันแบบพนันสักจะมาตีบ้าเลยถ้าเจ้าเงินเราอ่ะพนันจะยังไม่ซีเรียบุษกรรมมีอ่ะไม่ว่ากันแบบพนันกูซีเรียท่าละบ
ခိုင်းရတဲ့အခြေအကြီးတွေပဲ။ဘုရားရှင်တို့ကစင်ကယ်ရုံးမှာနေဘူးလားဆိုတော့ဒီခန်းလေးကိုသိအောင်။ကောင်းလား။ Hello, ရစရာဟုတ်ပြီကျွန်တော်302ကိုကောက်ကချင်တို့တစ်ခွက်နှစ်ခွက်ပို့ပေးပါ။ဗျာကုန်းနေတယ်။အော်အားရကိစ္စမရှိပါဘူးကျွန်တော်တခြားကတော့မတောက်တတ်ဘူးဗျာနော်အဲကျွန်တော်အပြင်ရမှာပဲတောက်တော့မှာရကိစ္စမရှိဘူးကျေးဇူးပဲ တကူတိကျတဲ့ကပတ်ရှင်လိုပဲ။ဦးမြင့်နော်ကပတ်ချင်းကိုကြိုက်မှန်ကျမမနေရတည်ထားပါတယ်။ဒီမှာကိုနေမှန်းတိတော့ကျမကြုံပြီးစီစဉ်ထားတာပါ။ဂျေစုတိတယ်ပါလေ။ဂျေစုတင်စရာမလိုပါဘူးရှင်။ဟိုကျမဦးမြင့်နော်တလေးတစားနဲ့လာပြီးတော့ခွင့်ပန်တာပါ။အော်တွေ့လေ။ကျမဒီညနေအဖေကိုဆေးရန်ပို့စရာရှိလို့ပါ။အဲ့ဒါဦးမြင့်နော်ဖိတ်ထားတဲ့ပွဲကိုကျမမတက်ရောက်နိုင်လို့အဲ့ကျမကိုခွင့်လုပ
ไม่เห็นลีนเนี่ยมูลีกูตีมันมาพิวมันเนี่ยน่าอุปการไม่เห็นวันนั้นเขาเดียวไปที่โฮเทลอี้อะมีตาสุดจะคุ้มสุดยังไม่เห็นมันชิมไม่เพี้ยแต่ตีมีเขาเดียวไม่รู้วันนั้นเขาชิมอะไรที่โฮเทลอี้อะมีเนี่ยลูกอยู่ร้านสันนี่มั้งจะมาโฮเทลเลยชิจูมีเนี่ยจะมาคุยกันอย่างเด็กเต็มยาลูกวันนั้นที่นี่ละ เพื่อทุกคนต้องมีทุกคนเชื่อมีตาดูสัวเลยไม่ต้องไหนหมดเลยเพื่อจะมาอีกมาเมื่อก่อนนะจะมาคุยกี่วันนะก็ขนาดนี้เปล่าจะรู้หรือเปล่าเออไม่ต้องเนี่ยเนี่ยกูไล่กูไปไหมเออจะมาด้วยเราไม่ชอบเสียจริงเราไม่ชอบเปล่ากูด่าเสียหน้าจะไม่ให้ได้ตัวเปล่าเออเราไม่เล่นแค่เนาะที่ไหนยาเสียกูต้องเนี่ยกูไปเลยเปล่ากูพี่ลูกเชื่อไม่ดีเว็บไหนกันเขาไปละ ภาษาอินเดียผมดีกว่าเดนนี่แต่จะมาไปเลยไหมจะมาเพียวอีกกอบผู้ขายอะไรบ้างก็หน้าบ่ซีซีเว่ย์ขึ้นอยู่แล้ว
ေရှိတဲ့သူကသူ့လူချင်းတဲ့ပြည်စီတခုဝင်းနဲ့ပေးဝယ်တာငါအဖြစ်မပြောဘူးကြီးကြီးဖြူဖြူနဲ့အယောင်းကန်နဲ့မင်းုံကအံ့ဩတာအချစ်ကိုတန်ဖိုးမထားတဲ့မင်းုံကရွံ့နေအချစ်ဟုတ်လားအချစ်ဆိုတာငွေနဲ့ဝယ်လို့ရပါတယ်ဒါပေမဲ့အချစ်ဆိုတာနဲ့တော့ငွေကိုပြန်ဝယ်လို့မရဘူးအုံနောက်ဆိုတာစင်ကျင်တော့တရားရှိနှလုံးသားကစင်ကျင်မဲ့အုံနောက်ကြီးမှနှလုံးသားကြီးနိုင်တာပါရှင့်ဒီချိန်မှာဒါရင်ပြောလို့ရှင်နားလည်နိုင်မှာမဟုတ်ပါရှင်အုံနောက်နဲ့ချစ်တတ်တဲ့အချင်းရောက်လာရင်ရှင်ကျမနားလည်သွားမှာတော်သားပါကွာဒီပါမိကိုမဲ့တိတ်ပြီးအထင်ကြီးမနေနဲ့ကွာငါနှမျောတယ်ငါမင်းအတွက်ပေးဆက်လိုက်တယ်ငါနှမျောတယ်ဒီကတည်းကဥမြတ်တော်ဘေးချာပြောပြပါဗျာဟိုကျွန်တော်တို့ကတော့ဟိုဒီကားကောင်းလေးမို့လို့လာပြတာကျွန်တော်လည်းမလာရဲပါဘူးဗျာဟိုစင်စမ်းနေပါကားကောင်းကောင်းသတ်လေးမို့လို့ကျွန်တော်အဝေးရနေလာပြတာပါဟိုဈေးတက်ချို့ပါတယ်ဗျာနော်ကျွန်တော်တို့ boss ကဒါမျိုးလာပြတဲ့ကားကြီးဆိုမဝယ်ဘူးဗျာဟာကိုအဲ့လိုတော့မလုပ်ပါနဲ့ဗျာကျွန်တော်တို့အဝေးရလာတာရိုက်စားရည်လည်းမှုတ်ပါဘူးဗျာဒီတော့ကလည်းဝင်တာလည်းမကြသေးပါဘူးအမြတ်အများကြီးမစားဘူးကိုစိတ်ချကျွန်တော်ဒီဥမြတ်တော်ကလည်းတီးခွင့်ရဆိုကျွန်တော်တို့ကအမြတ်ပါပဲကိုကနော်တော့ပါကိုကျွန်တော်တော့ rockets လောက်တာပါဥမြတ်တော်ခဏလေးခေါ်လိုက်ပါခဏလေးပဲစဉ်းကြည့်လိုက်ပါလို့ကားကောင်းပါတယ်လို့ဟိုသူမလာလာတော့သူ့ပိုင်ပါဗျာဟုတ်ကျွန်တော်ခင်ဗျားတို့အားနာလို့သွားတော့ပြောပေးမှာဗျာနော်သူလာကြည့်တာမကြည့်တာတော့ကျွန်တော်လည်းမတတ်နိုင်ဘူးဟုတ်ကဲ့ပါဗျာကျွန်တော်တို့တော့ပါလာကြည့်မှာပါညီလာကြိုက်ပါကြိုက်မှာပါပုံပြီကွာမင်းကတော့ရှာရတာကားလေးတက်နေတယ်ဝမ်းနေပါလေဗျာတတိယလာမကြည့်နိုင်ဘူးတဲ့ပြီးတော့သူ့ပွဲစားလွဲလို့ဘယ်ပွဲစားမှသူမယုံဘူးတဲ့ဟာခိုင်မယုံဘူးဆိုတဲ့စကားကမပြောရနဲ့နော်ခင်ဗျကျွန်တော်ကအချင်းလာရှာတာမဟုတ်ဘူးဗျာခင်ဗျပါခင်ဗျတတိယရိုင်းလိုက်လားဒီပါဒီကဟန်ညော့ပေးလိုက်လို့ရတယ်ခင်ဗျတတိယထက်နဲ့ဟန်ညော့နော်ဒီတဲ့ဈေးကအများကြီးပိုပါမှာစေနာနဲ့ဈေးသက်တာလို့လာပေးတာငွေချင်းနဲ့ရတယ်ကိစ္စမရှိဘူးအကုန်လုံးပဲတောင်းမှာခေါင်းပေါက်တဲ့လူတွေကြီးပဲခင်ဗျတတိယကိုပြောလိုက်တင်လဲနေလိုက်ရင်ပဲစီးရမှာလို့နော်ခင်ဗျမရောဘူးကွာပြန်မယ်ဟာလူချင်းလည်းမပေးနဲ့ကွာမရောဘူးကွာငါဒေါသဖြစ်နေမင်းမောပြီးရောခင်ဗျတတိယမျက်နာတော့မြင်ဘူးကျင်တယ်ဗျာစင်မသိရင်တဘဝလုံးခံစားသွားရမှာအဲ့ဒါကြောင့်ကျမရဲ့ဆုံးဖြတ်ချက်တွေကိုပြုပြင်တိစောက်ခဲ့တာပါဟင်းသနရုံမာလိုက်လားဆန်ဟယ်လိုဟယ်လိုမော်နင်းဂျူလီယာမော်နင်းမာဂျူလီယာကျောင်းလို့ရှိလို့လားအော်ကိုမြန်နှောင်းအောင်ကလေဂျူလီယာအကြောင်းလို့ရှိမှဆက်ရမှာလားဟောမဟုတ်ပါဘူးဂျူလီယာကိုစီကိုဖုန်းဆက်တာကြာပြီဆိုတော့နည်းနည်းထူးခြားနေလို့ပါအာဒီလိုပါကိုမြန်နှောင်းအောင်ရေဂျူလီယာစိတ်ကူးတစ်ခုပေါ်လာလို့ကိုမြန်နှောင်းအောင်နဲ့တွေ့ပြီးတော့အလုပ်လုပ်ချင်လို့ Sorry ပဲဂျူလီယာရေကိုကကို့လုပ်ငန်းမှာရှယ်ယာတာလက်ခံတာသူများနဲ့တွေ့လို့လို့ပို့တော့စီစဉ်မရှိဘူးသိပါတယ်သိပါတယ်ကိုမြန်နှောင်းအောင်အကြောင်းဂျူလီယာအားလုံးသိပြီးသားဟိုဒီလိုလေမျိုးသားဆုံးပြီးကြတဲ့ကဂျူလီယာလည်းစင်ကာပူမှာရှိတဲ့ cosmetic ဆက်ရုံသွားပြီးတော့ပြီးလိုက်လွှမ်းလိုက်တဲ့အုပ်ချုပ်နေရတယ်။အဲတော့ဒီရဆက်ရုံတိတ်ပြီးတော့မအုပ်ချုပ်နိုင်ဘူးဖြစ်နေတယ်လေ။အဲဒီရဆက်ရုံရောင်းချင်လို့ဘာဆက်ရုံ?ခေါင်းဆောင်ရင်ဆက်ရုံလေ။ကိုကအဲ့လိုကိုမကြွမ်းဘူး။ကြွမ်းစရာမလိုပါဘူး။အားလုံးအဆင်ပြေပြီးသားပဲ။ market မှာဆိုရင်လည်းနေရာရတာပြီးသား။ပြီးတော့ကျမဒီအလုပ်တစ်ခုတည်းကိုလုပ်တော့ရဆိုလို့ရှိရင်တလောက်ကိုကြောင်ညာဘိုးကြီးပဲတင်းတရာဘိုးလောက်သုံးတာအာကြောင်ညာအားကောင်းတော့ရောင်းအားလေးကောင်းပါလေရောင်းအားကောင်းတာနဲ့ဘာလို့ရောင်းမှလဲဂျူလီယာရေနှမျိုးစရာရေဩပြောပြီးပြီပဲအုပ်ချုပ်မှုမနိုင်လို့ပါဆိုဒါပြည့်ဒီလိုလုပ်ပါလားအဲဒီလုပ်ငန်းကိုစိတ်ဝင်စားမယ်ကိုယ့်ရဲ့တငယ်ချင်းတွေအပေါင်းအသင်းတွေတွေ့ပြမယ်လေမဟုတ်ဘူးဂျူလီယာကလည်းကိုမြန်တို့အောင်ကိုပဲရောင်းချင်တာဘာလို့လဲဆိုတော့ဒီလိုအောင်မြင်ပြီးသားလုပ်ငန်းတစ်ခုပို့ပြီးအောင်မြင်လုပ်နိုင်ပဲလွယ်လေထွက်ဝင်ရောက်စီချင်တယ်လေအာပြီးတော့ကိုပြန်တို့အောင်ကလည်းစိတ်နေမှာမဟုတ်တာဂျူလီယာနဲ့ရင်းနှီးပြီးသားဆိုတော့လိုအပ်လို့ရှိရင်ဂျူလီယာလည်းလာပြီးကုညင်နေတာပေါ့ဥပမာ idea ပဲဖြစ်ဖြစ် data တွေ graph တွေပဲဖြစ်ဖြစ်လေဂျူလီယာလာပြီးကုညင်ပေးမှာပေါ့ကိုပြန်တို့အောင်စိတ်ဝင်စားဦးလားကိုပြန်တို့အောင်ယူမယ်ဆိုရင်စီးချော့ပေးမှာပေါ့ဈေးနှုန်းတွေဒေတာတွေကြည့်နေတယ်ဟုတ်ပြီဘယ်တော့လာပို့ပေးရမလဲ
จูเลียร์เราอาวานีซิงคูมาตัวแกนี่จูเลียร์ลุ้นให้ยานี่ดาวเว้ยไม่ใช่ไม่ได้แปลว่าไปดูดูอย่างนั้นเลยกูยังงั้นส่งเลยไปโอเคบ๊ายบายကျွန်တော်မင်းနဲ့စကားပြောနေရတယ်။ဆန်နီရဲ့အဲ့ဒါပါ။ဆန်နီတို့ခိုင်းတာလေ။ဟုတ်ကဲ့ကျွန်မပြောရပါတယ်။ဆန်နီမင်းရောမမသွားလေ။ထမင်းဆိုင်နဲ့စားပေးသွားပါတယ်။အဲ့ဒါကျွန်မတော့ယူလို့ပါ။အဲ့ဆိုအဲ့ဒါတို့စီယူလာခဲ့နော်။သူကဆန်နီဧည့်တယ်။သူကဆန်နီကိုခိုင်းတာလားဆိုတော့တို့မှထားမရှိ။တော်ဂျူလီယာလွတ်လိုက်တဲ့ဒရင်မူကြောက်ရောက်နေပါလေ။လွတ်လိုက်။ဟာ။မင်းဟိုမင်းဟိုဟုတ်ပါတယ်။ကျမစံနေပါ။ဥမျက်နော်မှတ်မိရဲ့နော်။မင်းရဲ့ပါနမှုတွေကကိုယ်အတွက်မှတ်မိကြစရာတွေကြီးပါပဲ။အဲ့ဒါထားတော်ဒီကံနေ President မှာဟုတ်ကဲ့ကျွန်တော်ကြောစားပါခင်ဗျဟိုဒီကစံသူတည်ပြီပါလေစံနေရမင်းကအစိုးရပဲလာပြီးခွင့်တင်နေဒါပေမဲ့တို့ကလည်းအရေးကြီးတဲ့ကိစ္စလေးပေါ်လာတော့တို့ကိုစားတနေရအောင်သူ့လွှတ်လိုက်ရတယ်အဲ့တော့တို့ကပဲ request လုပ်ပါအရေးကြီးနေလို့ပါဟုတ်ကဲ့ဟိုရပါတယ်ဟိုကျွန်တော်ကိစ္စတော့ဘာမှမဟုတ်ဘူးအရေးမကြီးပါစံဒီရဘယ်တော့ပြန်လာမှန်းသိဘူးအချင်းရတော့ခံမှန်းလို့မရအောင်လေအော်ဒီမှာအေးစစ်ထိုင်ဆောင်လို့ရပါတယ်ဟောစံဒီရယူကိုပေးခဲ့တာလေးရှိတယ်ခင်ခင်ဒီလားဆိုရေဟောအာတို့ကမလဲပြန်မလဲဆိုရင်ခီးထွက်စရာရှိလို့လေလူကလေးရှိတယ်သွားလိုက်မယ်ကောင်းပါဒီစစ်ဆောက်မင်းဖီရဲ့ကျမရဲ့အချင်းကြီးရအောင်တိတ်တော့ထူးကြလာသေးပါဦးဟိုထူးကြတာကတော့ကျမအလုပ်ပြောင်းလိုက်တာပဲလေဟိုခွင့်ရတရားယူတာတိတ်များတော့ကျမအလုပ်ထွက်လိုက်ရတယ်အခုတော့ဒေါ်ဂျူလီယာရဲ့ကုမ္ပဏီမှာအလုပ်ဝင်လုပ်နေပါတယ်ဩအခုညီတော်ဝင်လည်းပြောလေတို့ကဂျူလီယာကိုလည်းလာမထင်နေတာကျမဟိုအစီအစဉ်မရှိမနဲ့လွှတ်လိုက်တာပါဒီနေ့ကျမတခြားမှာ appointment ရှိပြီးသားပါโอเคအလုပ်ကိစ္စလေးပြောလိုက်ရအောင်မပေးခိုင်းလိုက်တာပါမွန်းနေ့လက်ဆောင်နဲ့တန်းပြီးပါခင ဒါရီအားလုံးတော့ဒီနေ့ဆက်ကောင်းတာပဲဂျူလီယာဘာလို့ဒီလုပ်ငန်းကြီးကိုရောင်းပစ်ချင်ရတာလဲရန်လေးဖြစ်နေအားလုံးကလည်းထိလို့ရပါတယ်တခြားအကြောင်းတွေများရှိသေးလားဟုတ်အဲ့ဒါတော့စံနေမသိပါဘူးဟိုပြောခွင့်လည်းမရှိပါဘူး sorry အဲရေးကြည့်တာကသူ့ဘက်ကလက်လွတ်မဲ့ဈေးနှုန်းကိုသိချင်တယ်တိတ်တထောင်ပါနည်းနည်းတော့များတယ်ကိုမန်းထားတာ6000လောက်ပဲရှိတယ်ဒါတော့မှ data တွေကိုသိကြိုက်လို့ဟုတ်
Eh, apa sih nak cakap ni umian tu? Sani tadi lau do di lengan ni, ajaran aku tengah ni ada macam siapa ni? Dah aku jangan sini apa bantu bawa. Tengah ni milih ayah aku bawa nama soi, di sini buat apa bawa? Sani ya umian tu aku memang kena cinta sih jangan bawa. Okey. Dah so zizi kau, Julia ni jom apa bimbing ni? Kau bawa aje. Kau milih. Kau di sekarang tu phone ni apa jenis? Eroh, kau kurai, minum jangan kau lagi me. Minit ni ya Julia sih ya, apa main tahu biro, kau sih phone yang sabi boh bilah. Tu bisnes kan? Okay. Cemil phone selalu ya, na? Okay. Jua, kau yang wala cuan esok? Oh, kau yang nak wala, cina ada mungkin yang lupa. Senten lagi dah. Tu ada tu kami di tu bisnes itu ni boh, dah nang asih lau lu ni ya. Siri bayar tu tim sebab. กาดนายยาวอยู่ตามไม่ใช่ป่ะต้องจูซ่าอีกชั้นป่ะทุกคนจะนายยาวอะไรอยู่ตามวะเนาะฮะเสกุเชนอะไรกูพยายามทำอะไรสักเป็นนานนิดด้วยไม่ต้องจีซุดเดี๋ยวมาเลยแค่บางเมียนเหรอ เมนูดูยิ่งมีอยู่จะทานได้จุดเดียวกูรอติดกันกองหลังเลยเนาะเจสุดจะมาแล้วเนี่ยเนาะแต่แกรอดิบอสก้าอุ้มยันนัวตุกุรันโจเจนาวะบอสก้าจูโรกุเชเชนทรอดอาร์โรกระโดดอาชีขึ้นรถบ้านเราเนี่ยเมื่อสิ้นเดือนมาเราบาลูมาเลยอาลูบิสุนาร์เลยอ๋อคงจะลองดูเลยเดี๋ยวจะขนาดไหนไหมโอ้เดี๋ยวสิ้นเดือนสิชุดนั้น มีมาตอนนี้ไหมพี่มาตอนนี้เนาะโอ้มีหนูเซ็นได้เพียงบอสในโฟมเดียวจะมาโฟมขออะไรมาเช่นโอ้ขออะไรบ้างขออะไรบ้างฮัลโหลมีหนูเหรอดูกูเรียนมาในเน็ตเวิร์กสอรี่เวนเนาะรู้เลยแค่เราดีที่พอใจละจูเลียรู้เรื่องยังไงเลยอ๋อเปล่ามีอะไรรู้เลย อ่าวมาดูว่ากูมีหนูอ่ะมูลตั้งแต่กูชอบไปท่าอืมกูว่าติ้งชอบหรอเป็นพันท่าละดูช่องการมีอย่างนั้นเนาะกูที่บ้านเลยเสียงกูว่าเท่าไหร่จ่อเลยสู้จนยาซีเนี่ยบ้านเนี่ยป้องลูเซียนที่มันเก่าสุดเลยแต่เมื่อกูว่ากูเนี่ยเนี่ยดูเป็นลูกชายเอ้ยสันนิบยอมอะไรล่ะตุบยอมเลยมันเลยไปจุบยาเอ้ยตุบยอมเลยลูกจุบยาเอ้ยจุบสีบ่ที่กระทำมาปวดตาจุบยาดูแต่มาคงจะดีเลยสันนิบ้าลูซีจ่ออะไร ตัวพี่ว่ามาตัวพี่ให้หนักสุดเลยพี่ว่ามาเลยเก็บบ้าก็ไปจ่ายเดาไม่มาเลยโอ้จูเลียเลสเซนซ่าจีเลียงเลยเซนซ่ามาโดนผู้บ่าวกูมีหนูของเซนซ่ามาอ่ะลูกเล่าผู้บ่าวกูเลสเซนซ่าทำอะไรบ้างไหมตัวกูมีหนูของเนี่ยลูกจูเลียลูกชิโนวาอีโมลีตัวมูซูมาเจ้าพี่นี่รอตัวเนี่ยลูกจูเลียลูกมาคงเงินลูกเทนอ่ะจะไหน จูเลียจูเลียเดี๋ยวเรามาดูรูปมันเลยเขาบิล่ะเข้ามาข้างในที่มาเราโมนี่ไหมอ๋อสอรี่เดี๋ยวเราไปแม่ใจแล้วอย่างนั้นอ่ะซาซาเอ๋อด้วยพี่อุจิสุจะมาไหมโอ้กาแฟดีกว่าอุ่นได้ดูละอ่ะคือทำไมซาจีน้อยยังเด็กอยู่อย่างนั้นเอ้ยอุ่นยังน้อยทำไมซาไม่ได้มาในวงการเนาะซา โอเคพวกเราจะสิเราจะวะนะจะเอาใช่ฮะเฮ้ยนี่ยังส่งไลน์อีกละอุ้มยันหนูเอาใจเด็กยังมาใส่ยังมาทำให้เฮ้ยนี่เราเลยโอ้อุ้มยันหนูอะไรก็ส่งได้มาอันนี้สิสิได้ละ